ฮัลโหลแม่มิงลาครับเหมียวเจ้าเราเนี่ยเมติงาชาแนลก็นี่เปลี่ยนเลยจุซุไล่ไปได้เจ้าเราเนี่ยเมติงาชาแนลก็นี่ดินเสบีแม่เจ้าอย่างก็တော့ศรีอาอีหิมุนดาเยตะเพชาอาจารย์ดาเฮ้อเตอเปลี่ยนขอเซญีโกดินเสบีมาเว้ဖြစ်ပါတယ်ครับเหมียวပြောเซญีโกน้ําไม่เสร็จมีมาเจ้าเราเนี่ยเมติงาชาแนลโกสับไว้ไม่ได้อยู่ส่วนสับไว้นี่นี่บีอาไปตัวจ้าครับเหมียวไล่ยันเสียอาเล้แล้วไปตัวผู้ไม่มีจ้าบานี่เนาะอารมณ์น้องจิไม่เส
ဆရာကြီးဟိမဝန္တာရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ အခုစတင်ပြီးဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်။အခုဟောကြားပေးမှာကမနက်ဖြန်23ရက်9လ23ရက်တနင်္ဂနွေနေ့လာမယ့်30ရက်9လ23ရက်တနင်္ဂနွေနေ့ထိတပတ်တာကာလမှာ9ရက်သားသမီးတွေဆောင်ရအောင်ရမယ်ကိစ္စတွေကိုဟောကြားပေးတဲ့အာဇာနာတေတော်ဟောဆန်းစီစဉ်ဖြစ်ပါတယ်။ဥဇော်အနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးခြင်းပါတယ်။တနင်္ဂနွေသားသမီးတွေနဲ့ဒီတပတ
ya ya dai ma ko a lwae chaw mu le twi chaw de lwae chaw mu so la belo chaw lwae chaw la de so yin ko ye pyan bet do ma ho ko a ni na ma chi de mait so tu a na myo pyan bet chaw le lwae chaw de de mait so chaw le lwae chaw de de pyan bet ka le chaw lwae chaw da myo wa do ti da ti sha de ko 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 ye a lou bi a lou ma pyan lo tu a lai pyan me lai khai me da myo chaw lwae chaw da de mait so chaw lwae chaw le so de a ya ma ga ko ga ta song de khu ko jan si lai de a ri a jan si ko mait so ya a di ya lou da tha sa yin ho a lou yi ma kaung la သူကလည်းစေတနာနဲ့ဝင်ပြောတာပဲအဲ့ဒီမှာကိုယ့်ရဲ့မူလဟာမဟုတ်တော့ဘဲနဲ့ဇာနာချိန်သွားတယ်လမ်းကြောင်းချိန်လိုက်အဲ့ချိန်လိုက်တဲ့လမ်းကြောင်းတွေ့တော့အဲ့လိုပုံစံမျိုးတွေ့တယ်အဲ့တော့တရားတော်ကလမ်းကြောင်းထားတဲ့အရာကဒီတစ်ပတ်တာကာလာထဲမှာမိမိလှုပ်ချင်တဲ့အရာကိုရည်မှန်းထားတဲ့အရာကိုယ့်ရဲ့စိတ်ကူးအတိုင်းပုံပေါ်ပါလောက်ကင်ပါလို့တိုက်တွန်းထားတယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းခွင်တွေမှာအထက်လူကြီးတွေဖိအားပေးခြင်းကိုခံရတယ်မိမိအနေနဲ့လုပ်ငန်းခွင်တွေမှာလောက်ဝက်ကန်ရတာမပြောမှွေတာမျိုးမပြောတာမျိုးတွေဖြစ်နေတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူတွေအနေနဲ့ဒီလိုပဲတက္ကသိုလ်တွေမှာလုပ်ငန်းခွင်တွေမှာအလုပ်သမားကြောင့်ပြဿနာပေါ်ပေါက်တက်တယ်စိတ်ငြိမ်းရတက်တယ်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်နေတဲ့သူတွေဆိုရင်တော့ဒီလိုပဲတက္ကသိုလ်တွေမှာကိုယ့်ရဲ့ငွေကြေးပိုင်းဆိုင်ရာစွန်စားလုပ်ကင်ခြင်းတွေကရာခိုင်နှုန်း65%လောက်ထိပဲကောင်းတာမျိုးဖြစ်တဲ့အတွက်အရင်ကြီးအားထည့်တာမျိုးစွန်စားတာမျိုးတွေတော့မလုပ်သင့်တဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီလိုပဲတက္ကသိုလ်တွေမှာပညာရေးကိစ္စအဆင်ပြေတယ်အင်တာဗျူးကိစ္စတွေတော့လွဲချော်ဖို့ရှိတယ်နိုင်ငံခြားတော်မယ်လို့ကြံရထားတဲ့သူမျိုးတွေအနေနဲ့ဒီလိုပဲတက္ကသိုလ်တွေမှာမိမိကိုကူညီတဲ့ကြည့်ခဲ့တဲ့သူမျိုးတွေပေါ်ပေါက်တက်တဲ့အသက်အရွယ်ကြီးတဲ့သူမျိုးတွေပေါ်ပေါက်လာတက်တယ်။တို့တွေရဲ့ကူညီမှုကြောင့်လည်းနိုင်ငံခြားခီးကိစ္စတွေအဆင်ပြေဖို့ရှိပါတယ်။ကျမရဲ့အနေနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာခါနာလာမျိုးခေါင်းကိုက်တာမျိုးအဲ့ဒီဝေဒနာတွေကိုစိုက်ပြီးဝင်လို့ရပါတယ်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာချစ်သူနဲ့ကိုယ်နဲ့ဆက်ပြီးတော့ရှေ့ကိုသာတွားနေတယ်။ရည်ရွယ်ချက်တွေပျောက်နေတာမျိုးတွေတွားနေရင်းနဲ့ကိုအများအားဖြင့်ပြဿနာဖြစ်နေတာတွေအဲ့လိုမျိုးတွေနဲ့ဖြစ်တမ်းဖို့ရှိတယ်။ဒီတစ်ပတ်တာကာလထဲမှာအေးချမ်းချမ်းအချိန်နဲ့ဆိုင်ပြဿနာဖြစ်တဲ့အခြေအနေကများနေတာမျိုးကြောင့်တက်နိုင်တော့ဖြစ်နိုင်ရင်ခက်ခွက်ခွက်နေတာအကောင်းဆုံးပဲပြီးတော့အိမ်အောင်တဲ့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကလာနဲ့မမထင်မှတ်ထားပဲနဲ့ခီးသွားတတယ်ကိုယ့်ရဲ့အိမ်အောင်ဘက်နဲ့ကိုယ်နဲ့တူတကွခီးသွားတာမျိုးတွေပေါ်ပေါက်ဖို့ရှိပါတယ်ခီးရခီးတို့မျိုးတွေဖြစ်တတ်ပါတယ်အိမ်အောင်ကြီးပြဿနာအနေနဲ့ကတော့ကြီးမားမားမရှိပါဘူးတနင်္ဂနွေသားသမီးတွေနဲ့ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေနဲ့ငားနဲ့နှစ်ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့မနှက်စောစောနေထွက်တဲ့အချိန်မှာကိုယ့်ရဲ့အိမ်ဖျားတင်မှာတောက်တော်ရေဖျားကိုကတ်လို့ပေးပါအဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်ကိုယ့်စီကိုကောင်းသောကန်တရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေနဲ့ဒီလိုပဲတာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်သဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီလိုပဲတာကာလာတွေမှာမိမိရဲ့စိတ်လက်တွေကပေါ်ပါရှင်လန်းနေတတ်တယ်တခုရှိတာကရည်ရွယ်ချက်တွေစီမံချက်တွေအဲ့ဒီအရာတွေပျောက်ဆုံးနေတတ်တယ်ဒီလိုပဲတာကာလာတွေမှာကိုကအကြောင်းအရာတစ်ခုကိုလုပ်တယ်လုပ်နေလဲတကယ်တကယ်ကပလန်မရှိတာမျိုးစီမံကိန်းတွေစီမံချက်တွေအဲ့ဒါဘာမှမရှိဘူးခြေဥတရနဲ့လုတ်လိုက်တာမျိုးစိတ်ကူးတရနဲ့လုတ်လိုက်တာမျိုးအဲ့လိုမျိုးဖြစ်နေတယ်အဲ့တော့အကျိုးဆက်အနေနဲ့ကစိတ်ကူးတရလုတ်တာမျိုးဖြစ်တဲ့အတွက်ရရှိမဲ့အကျိုးဆက်ကလည်းဒီဘက်တာကလာနေမှာတင်းလာသားသမီးတွေနဲ့အတီးတကြပိုင်းသေးအပိုင်းတွတ်ထားလို့မရဘူးကောင်းတာလည်းဖြစ်လာဖို့ရှိသလိုဆိုးရည်လည်းဖြစ်သွားတတ်တယ်လွဲချုံမှုတွေလည်းဖြစ်သွားတတ်တယ်အဲ့တော့ဒီဘက်တာကလာနေမှာတဲတော့ကလမ်းညွှန်ထားတဲ့အရာကတင်းလာသားသမီးတွေနဲ့စိတ်လက်ပေါ်ပါပြီးတော့ရှင်ရှင်လန်းနဲ့တွားဖို့ရှိတယ်ပြီးတော့နောက်တစ်ခုကဖြစ်နိုင်မယ်ဆိုရင်ကိုလုတ်မဲ့အရာကိုစီမံချက်လေးကြည့်ဆွဲပြီးတော့မှဒီလိုကြာလောက်ကင်ဖို့တိုက်တွန်းထားပါတယ်ပြီးတော့တင်းနာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောက်စားတင်းနာသားသမီးတွေအနေနဲ့လုပ်ငန်းခွင်ကနေပြီးတော့ထွက်ချင်တာမျိုးတွေအလုပ်ကိုရှည်ရှည်နားထားချင်တာမျိုးတွေအဲ့လိုမျိုးတွေဖြစ်နေတတ်တယ်အဲ့ဒီစိတ်ကူးတွေဖြစ်နေတဲ့ဟာကိုဒီကဘက်ကလာတွေမှာပုံဖော်လို့မသိနေတဲ့ကာလဖြစ်ပါတယ်ကိုယ်အနေနဲ့မဖြစ်မနေပုံဖော်ချင်တဲ့ဆိုရင်နောက်ကာလတွေမှာပုံဖော်ဒီကာလတွေမှာတွားပြီးတော့မှခွင်နေတွားတင်တာမျိုးတွေအလုပ်ထွက်တာတွေတွားတင်တာမျိုးတွေတွားမလုပ်နဲ့အဆင်မပြေတာမျိုးတွေဖြစ်သွားတတ်တယ်ပြီးတော့တင်းနာသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေအနေနဲ့ဒီကဘက်ကလာတွေမှာအလုပ်ရဲ့ဖြစ်ရလေးတွေအနေနဲ့ခံရဖို့ရှိပါတယ်ပြီးတော့
ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစုံစမ်းလုပ်ကင်နေတဲ့သူတွေအနေနဲ့ဒီဘက်ကကာလဟာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်စုံစမ်းလုပ်ကင်ဖို့မသင့်တဲ့ကာလဖြစ်ပါတယ်ကိုနဲ့တခါတည်းနဲ့တရားမှာစိတ်ကူးတက်ရလေးတော့ထားလို့လို့ရပါတယ်ပြနေမယ်ဆိုရင်တော့ရှည်ရှည်စုံစမ်းလုပ်ကင်သင့်တဲ့ကာလမျိုးမဟုတ်ပါဘူးနိုင်ငံခြားသွားဖို့ကြံနေတဲ့သူမျိုးတွေအနေနဲ့ဒီဘက်ကကာလထဲမှာသွားကန်နေကြမှာအနေနဲ့အဖူထည်လေးပေါ်ပေါက်တက်ပါတယ်ဒါပေမဲ့အဲ့ဒီအဖူထည်လေးတွေကိုကြော်လွှားပြီးတော့သွားနိုင်ပါလိမ့်မယ်ပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေတော့ဒီတစ်ပတ်ကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောအဆင်ပြေအောင်မြင်ဖို့ရှိပါတယ်။ကျမိုင်နဲ့ပတ်သက်ရင်တော့တင်းနာသားသမီးတွေအနေနဲ့ခါနာရာမျိုးတွေခြေလက်အကြောပိုင်းဆိုင်ရာကိစ္စမျိုးတွေအဲ့လိုမျိုးတွေကူးဆိုင်ပေးဖို့လိုပါတယ်။အဓိကကအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေကူးဆိုင်ပေးဖို့လိုအပ်တဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူတင်းနာသားသမီးတွေအနေနဲ့ကတော့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလထဲမှာကိုယ့်ချစ်သူရဲ့မာနတွေအယူဆပြင်းထန်တာတွေဘလို့မှညှိနှိုင်းမရတဲ့အခြေအနေမျိုးတွေကြောင့်ကိုချစ်သူနဲ့ကိုနဲ့လမ်းခွဲတာမျိုးတွေဖြစ်တတ်ပါတယ်။ဒါကလမ်းခွဲတာမျိုးတွေဖြစ်တယ်ဆိုတာကအခက်မသိမဲ့နဲ့ကြီးမမအခြေအနေဒီဆွဲခေါ်သွားတာကိုပြောတာ။အဲ့လိုမဟုတ်ဘဲနဲ့အဲ့ဒီကြီးမတဲ့အဆင့်ထိမရောက်တာမျိုးဆိုရင်တော့ဒီတစ်ပတ်ကာလထဲမှာကျွန်တော်ကြောက်ဆက်သွယ်ပြတ်တောက်တဲ့အခြေအနေမျိုးတွေဖြစ်တတ်ပါတယ်။ပြီးတော့အိမ်တော်တဲ့တင်းနာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာမမျော်လင့်ထားဘဲနဲ့ငွေကြေးကြီးမမဝင်တတ်ပါတယ်။အဲ့ဒီလိုငွေဝင်ကောင်းခြင်းမျိုးကြောင့်ပျော်ရွှင်ရတဲ့အခြေအနေမျိုးတွေပေါ်ပေါက်ဖို့ရှိပါတယ်။ထီထုံးမယ်ဆိုတော့တင်းနာသားသမီးတွေနဲ့တုံညာနဲ့တုံးကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့ကိုယ့်အိမ်အနီးနားမှာရှိတဲ့ဘာသာရေးနဲ့ဆိုင်တဲ့နေရာဘုရားတို့ဘုံကြီးကြောင့်ဒီလားရှင်ကြောင့်ဘာသာကြားဆိုလဲဘာသာကြားကိုဘာသာနဲ့တက်ဆိုင်တဲ့ဘာသာရေးနေရာမျိုးကိုတွားပြီးတော့ဘုရားရှိခိုးတာမျိုးကိုယ့်ရဲ့အဲ့ဘာသာရေးဆိုင်ရာအဆောက်အုံတွေကိုတန်ရှင်းရေးပြုလုပ်ပေးတာမျိုးတွေပြုလုပ်လိုက်မယ်ဆိုရင်ဒီတစ်ပတ်တာကာလထဲမှာတနင်္လာသားသမီးတွေရဲ့အနေနဲ့ကောင်းသောကံတရားတွေကိုပို့ပြီးတော့ရရှိစေမှာဖြစ်ပါလိမ့်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်ဘုထမမီဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားမိတွေနဲ့ဒီဘက်ကကလာတွေမှာကြီးစိုးနေတဲ့အိုင်ယွန်နမိတ်ကပ္ပာက Justice လို့ခေါ်တဲ့နမိတ်ကပ္ပာကြီးစိုးနေပါတယ် Justice လို့ခေါ်တဲ့နမိတ်ကပ္ပာကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားမိတွေနဲ့ဒီဘက်ကကလာတွေမှာကိုယ်အနေနဲ့တိတ်ပြီးတော့အမားမခံတဲ့ကာလဒီကာလတွေမှာမိမိကနေပြီးတော့ဟိုကိုယ်လုံးချင်တဲ့အရာတွေကိုယ့်ရဲ့စိတ်ကူးတွေကိုပေါ်ဆောင်မယ်လို့ကြံရထားရဆိုရင်လက်ဆောင်တင်ဒီကာလတွေမှာဒီကာလတွေမှာသွားပြီးတော့စတင်တာမျိုးတွေကအစောကပြောတဲ့အမားမခံဘူးနည်းနည်းလေးချွတ်ချော်သွားတယ်ဆိုတာနဲ့သူအမဘကိုလုံးလုံးကြီးဆွဲခေါ်လိုက်ပါပြန်ပြီးတော့ဖြေဈေးဆိုတဲ့အနေအထားမျိုးတွေမရှိဘူးအဲ့တော့ကောင်းသွားရင်တော့ပြဿနာမရှိဘူးပေါ့ဗျာမှားသွားတယ်ဆိုရင်အစောကပြောတယ်ဖြေဈေးဆိုတဲ့အနေအထားတွေမရှိတာမျိုးဖြစ်တဲ့အတွက်အင်္ဂါသားမိတွေနဲ့ဒီတစ်ပတ်ကာလထဲမှာစဉ်းစားထားတာတွေစုံဖြတ်ထားတာတွေစိတ်ကူးတွေပုံဖော်မယ်ဆိုတာတွေကိုဆိုင်းငံ့ထားတယ်နဲ့ဒီကာလလေးကိုကြော်ပြီးတော့မှသာကိုယ်အနေနဲ့ကိုယ်လုံးချင်တဲ့အရာတွေကိုပုံဖော်တယ်နဲ့ပြီးတော့ဒါကလုပ်ငန်းဆောင်တာတွေကိုပြောပြတာအခြေရေးအိမ်ဆောင်ရေးတွေလူမှုပေါင်းစည်းဆက်ဆံရေးတွေမှာလည်းအကုန်လုံးအမားမခံဘူးပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအနေနဲ့ဒီကလာတဲ့မှာလုပ်ငန်းခွင်ထဲမှာကိုရှာတဲ့ပြဿနာမဟုတ်ဘဲနဲ့သူများရှာတဲ့ပြဿနာကိုလိုက်ပြီးတော့ရှင်းရတယ်အဲ့ဒီလိုလိုက်ရှင်းရင်းနဲ့ကိုပါအဲ့ပြဿနာထဲမှာလုံးဝကိုတာဝန်ခံဆန်ဆန်မျိုးရှင်းရတယ်ကိုကအဓိကဆိုတဲ့ပုံစံမျိုးနဲ့ရှင်းရတာအဲ့ဒါကအင်္ဂါသားသမီးတွေရဲ့ဝန်ထမ်းတွေအနေနဲ့ဌာနဆိုင်ရာထဲမှာဖြစ်တဲ့ပြဿနာပြီးတော့အင်္ဂါသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကတော့ဒီဘက်ကလည်းလုပ်ငန်းအနေထားကနေဆက်နေတဲ့လုပ်ငန်းရလက်ပိုင်းဆိုင်ရာတွေမှာကောင်းတာလည်းမဟုတ်ဘူးတို့ရလည်းမဟုတ်ဘဲနဲ့ပုံမှန်တိုင်းပဲပြတ်တယ်ရအောင်ရှိပါတယ်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကင်မယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့လုံးဝကိုရှက်တန်ထားတဲ့ဒီကလာထဲမှာအင်္ဂါသားသမီးငွေကြေးပိုင်းဆိုင်ရာစွန်စားလောက်ကင်မယ်လို့ကြံရထားတဲ့သူတွေအနေနဲ့ဒီကလာထဲမှာလက်ဆောင်ထားတဲ့မဖြစ်မနေလှုပ်လို့မလှုပ်လို့မရဘူးဆိုရင်တော့မလှုပ်တယ်လို့လေးလားလို့မလှုပ်တယ်လို့လေးဆိုတာကဟိုလုံးလုံးယူမလှုပ်တော့ဘူးပုံမှန်မလှုပ်လို့မလှုပ်တော့ဘူးကွာနော်လှုပ်တယ်ဆိုတော့လေးပဲအဲ့ဒီအခြေအနေမျိုးလေးလားတော့ပါပြီးတော့အင်္ဂါသားသမီးနိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေအနေနဲ့ဒီဘက်ကလာထဲမှာဆိုရပိုင်းဆိုင်ရာတွေဥတွေပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့အဲ့ဒီလိုလိုအပ်တဲ့အချက်လက်လေးတွေကိုအဓိကပြင်ဆင်ဖို့လိုအပ်ပါတယ်အဲ့ဒီအပိုင်းတွေမှာအားနည်းချက်တွေဖြစ်နေတတ်ပါတယ်နိုင်ငံခြားကိုသွားပြီးပညာရှာမိလို့တဲ့သူမျိုးတွေအင်တာဗျူးဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်ကာလထဲမှာပညာရေးနဲ့ပတ်သက်ရင်တော့လောက်ကင်လို့မတင်သေးတဲ့ကာလဖြစ်ပါတယ်အင်တာဗျူးဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့အနည်းငယ်နှစ်ကြိမ်တစ်ခါတော့ကြိုးစားလိုက်ရင်အောင်မြင်ဖို့ရှိပါတယ်ကျမိုင်နဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်ကာလမှာလေနဲ့ပတ်သက်တဲ့ဝေဒနာတွေယူဆပြီးဖို့လိုအပ်ပါတယ်ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်အစောအရှေ့ဘက်မှာလည်းပြောခဲ့သလိုအမှားမခံတဲ့ကာလဖြစ်တဲ့အတွက်ကိုယ်အနေနဲ့ဒီကာလထဲမှာတယောက်နဲ့တယောက်အခြေတင်ဖြစ်စင်မဲ့ကိစ္စတွေစကားများစေမဲ့ကိစ္စတွေကိုရှောင်ဖို့လိုတယ်။ကိုကအရင်လိုပဲထင်ပြီးတော့စလိုပဲဖြစ်ဖြစ်အတီပဲဖြစ်ဖြစ်စကားတွေကိုအစတွေလိုက်ဆွဲထုတ်လိုက်တယ်ပြဿနာတွေဖြစ်သွား။အဲ့လိုမျိုးဖြစ်တဲ့ကာလဖြစ်တဲ့အတွက်သတိပြုပြီးဖြတ်တန်းဖို့လိုအပ်ပါတယ်။အိမ်တော်တဲ့အင်္ဂါသားသမီးတွေအနေနဲ့ဒီဘက်ကာလထဲမှာအိမ်တော်ကြီးမှမထင်မဲ့ထားပဲနဲ့ပြိပခါလေးပေါ်ပေါ်တယ်။သူ့ရဲ့မိသားစုကိုမိသားစုကြောင့်ကြီးမားသွားတာမျိုးတွေလည်းရှင်ဆိုင်ရတတ်တဲ့အတွက်သတိပြုဖို့လိုအပ်ပါတယ်။ဖြီးထုံးမယ်ဆိုတော့အင်္ဂါသားသမီးတွေအနေနဲ့ရှင်းနဲ့တစ်ကိုပေါအောင်ထိုးပေးပါရရအနေနဲ့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုရင်းစံနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိနေမှာဖြစ်ပါလိမ့်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အခုဟောကြားပေးမှာကဗုဒ္ဓသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓသားသမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပာက Wheel of Fortune လို့ခေါ်တဲ့နမိတ်ကပ္ပာကြီးစိုးနေပါတယ် Wheel of Fortune လို့ခေါ်တဲ့နမိတ်ကပ္ပာကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓသားသမီးတွေနဲ့ဒီတစ်ပတ်
ကျွန်တော်တို့ဒီနေ့ကျွန်တော်တို့ဘုရားရှင်ကိုတွေ့ရတယ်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 ဘုရားရှင်ကိုတွေ့ရတ
ိုမတိမတာလေးနဲ့ခြေထိုးလိုက်တာမျိုးနော်လမ်းကြောင်းအလွဲကြီးကိုအခုခေတ်စကားနဲ့ပြောရင်ကြက်လိုက်တာပေါ့နော်ကြက်လိုက်တာမျိုးတွေဖြစ်တတ်ပါတယ်ပြီးတော့ဗိုလ်ဟုတ်သားမီဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကလာနေမှာကိုယ့်ရဲ့လုပ်ငန်းဝင်ထဲမှာငွေကြေးနဲ့ပတ်သက်ပြီးတော့ငွေကြေးအရှုပ်ရှင်းပြဿနာတွေပေါ်ပေါက်တတ်ပါတယ်သတိပြုဖို့လိုအပ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအခြေခံလူတန်းစားတွေလှုပ်ရစားသမားတွေအနေနဲ့ဒီတစ်ပတ်တာကလာထဲမှာလုပ်ငန်းဝင်နဲ့ဆက်ဆက်တဲ့အရာမျိုးကိုလောက်ကန်ဆောင်ရနေရတဲ့အရာမျိုးနဲ့မသက်ဆိုင်ပဲနဲ့တခြားဌာနတခြားပြင်ပကိစ္စမျိုးတွေကိုလိုက်ပါဆောင်ရတဲ့အခါမှာသတိပြုဖို့လိုအပ်ပါတယ်။အဲဒီလိုလိုက်ပါဆောင်ရရင်လည်းအခြားကိုနဲ့မဆိုင်တဲ့နေရာတွေကိုသွားလိုက်လောက်ဆောင်ရင်လည်းပြဿနာတွေပေါ်ပေါက်တတ်ပါတယ်။ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့ဘရိုဟူသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာငွေကြေးပိုင်းဆိုင်ရာစွန်စားလောက်ကန်ခြင်းတွေကယာကန်တော့80လောက်ပြီပဲကောင်းပါတယ်။မိမိအနေနဲ့အရင်အားထက်တာမျိုးတော့မလုပ်သင့်ပါဘူး။ဒါပေမဲ့ကောင်းမွန်တဲ့ကိစ္စလည်း80ယာကန်တော့ရှိတဲ့အတွက်အားလည်းထည့်လို့ရပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလာမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောနှစ်မျိုးလုံးကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတဲ့အတွက်စူးစမ်းတင်တဲ့ကာလာဖြစ်ပါတယ်။နိုင်ငံခြားခီးသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့လည်းဒီတစ်ပတ်တာကာလာမှာရေလန်းခီးမျိုးဆိုရင်ပို့ပြီးတော့ကောင်းသေးတယ်။ရိုးရိုးပုံမှန်နိုင်ငံခြားခီးသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့လည်းဒီတစ်ပတ်တာကာလာမှာအဆင်ပြေပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ရင်တော့ဘော်ဒူသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာဟာခြေတော့ခောက်တာမျိုးအကျောအစ်လွဲတာမျိုးတွေလည်းဖြစ်တတ်ပါတယ်။ငယ်ရွယ်သူဘော်ဒူသားသမီးတွေအနေနဲ့ခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာဟာရဝေးကတရင်မျိုးတွေကြားတယ်ရဝေးကတရင်ဆိုတာကကိုနဲ့ကိုချစ်သူနဲ့ဟာပြောနေတဲ့အောင်ဝေးကွာနေတာမျိုးတွေဆိုရင်အဆက်အသွယ်ရတတ်တာမျိုးအဲ့ဒီလိုမဟုတ်ဘဲနဲ့ဝေးကွာနေတာမျိုးမဟုတ်ဘူးအနည်းနာမှာပဲရှိတယ်ဆိုရင်အတိတ်ကကိုနဲ့ပတ်သက်ခဲ့တဲ့အရာမျိုးတွေရဲ့ရဝေးကတရင်မျိုးတွေကြားတယ်အဲ့ဒီအတွက်အခြေအပိုင်းမှာအတိတ်ကပတ်သက်ခဲ့တဲ့သူရဲ့ဆက်သွယ်ရေးမျိုးတွေခံရတယ်ဆိုရင်တော့အခြေအပိုင်းမှာပြဿနာရှိတာပေါ့ပြောနေတဲ့အောင်စကားများတာမျိုးစိတ်နှောက်ရဖြစ်စရာတွေပေါ်ပေါက်ဖို့ရှိပါတယ်အဲ့နောက်တဲ့ဘုရုသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလာနဲ့မှာငွေကြေးအကြောင်းမဲ့အလဟတ်သက်ထွက်เสียရာကိစ္စလေးတွေပေါ်ပေါက်နေတတ်ပါတယ်အဲ့ဒီအတွက်ဒီနေ့တရားအနေငယ်စကားများဖို့ရှိပါတယ်ထီထိုးမယ်ဆိုရင်တော့တုံညာနဲ့ခွန်ကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ကိုယ့်ထက်အသက်အရွယ်ကြီးတဲ့အမျိုးသမီးတူဦးကိုမုတ်ဘဲတေသာတမျိုးမျိုးကျွေးမွေးဒါနပြုပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုဒီနေ့နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကဘုရုသမီးတွေအတွက်ဖြစ်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကကြာသပိတ်သားသမီးတွေအတွက်ဖြစ်ပါတယ်။ကြာသပိတ်သားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကတ္တာကတဖူးလို့ခေါ်တဲ့နမိတ်ကတ္တာချိုးနေပါတယ်။တဖူးလို့ခေါ်တဲ့နမိတ်ကတ္တာကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသပိတ်သားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ်လုတ်ကင်ဆောင်ရတဲ့အရာတွေမှာအထက်လူကြီးတွေကိုယ့်ရဲ့ကိုယ့်ထက်ကြီးခဲ့တဲ့သူမျိုးတွေကြီးခဲ့တဲ့သူတွေဆိုတဲ့အရာမှာဥပမာလုပ်ငန်းပိုင်းဌာနပိုင်းဆိုင်ရာနဲ့ပတ်သက်ပြီးယာတို့ကြီးတာမျိုးအဲ့ဒါတမျိုးတွေကိုပြောတာမဟုတ်ဘူးကြီးခဲ့တဲ့သူဆိုတာကကိုယ့်ထက်အသက်ကြီးတဲ့ဟာမျိုးလည်းပြောတာနော်အဲ့ဒီလိုကြီးခဲ့တဲ့သူမျိုးတွေအထက်လူကြီးတွေသူတို့တွေရဲ့ဝင်ရောက်ဆက်ကမှုတွေပါဝင်မှုတွေကြောင့်စိတ်တော့ကရောက်ရတာမျိုးစိတ်ရှုပ်ရတာမျိုးတွေလည်းကြုံရဖို့ရှိပါတယ်ဒါကလုပ်ငန်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ပြီးတော့ဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအလုပ်ပိုင်းဆိုင်ရာတွေလစ်ဟာမှုတွေကြောင့်ပြဿနာလေးတွေဖြစ်ရှင်းရတာတွေပေါ်ပေါက်ဖို့ရှိပါတယ်မိမိအနေနဲ့အဲ့လိုလစ်ဟာနိုင်တဲ့အလုပ်ပိုင်းဆိုင်ရာတွေကိုအားထည့်ထားဖို့အာယုံဆိုင်ထားဖို့အရေးကြီးပါတယ်အဲ့လိုအားထည့်တာမျိုးအာယုံဆိုင်တာမျိုးမလုပ်ဘူးဆိုရင်တော့ဒီတစ်ပတ်တာကာလာမှာကျင်းတဲ့ကာမှပြဿနာဖြစ်ရှင်းရတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့အကျွေးတင်တတ်တယ်ဒီလိုပဲကလာတယ်မှာမထင်မှတ်ထားပဲနဲ့အကျွေးတင်စရာကိစ္စလေးတွေပေါ်ပေါက်ဖို့ရှိပါတယ်။လုပ်ငန်းချက်တင်တာတွေတော့လုံးဝမလုပ်သင့်ပါဘူး။ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူမျိုးတွေအနေနဲ့ကတော့ဒီလိုပဲကလာတယ်မှာငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကန်တဲ့ကိစ္စက65ရာခိုင်နှုန်းလောက်ထိပဲကောင်းမွန်တာမျိုးဖြစ်တဲ့အတွက်အရင်အားထက်တာမျိုးတော့မလုပ်သင့်သေးတဲ့ကာလလည်းဖြစ်ပါတယ်။ပြီးတော့ကြာသပိတ်သားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့မိတ်ဆွေအပေါင်းအသင်းကြောင့်ပြက်ပြားစရာကိစ္စလေးတွေကြုံရဖို့ရှိပါတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့ငွေကြေးပိုင်းဆိုင်ရာပြဿနာလေးပေါ်ပေါက်တာမျိုးကြောင့်အထင်ငယ်လေးတွေဖြစ်ဖို့ရှိပါတယ်။ကျမကြီးအနေနဲ့ကြာသပိတ်သားသမီးတွေအနေနဲ့ခါနာတာမျိုးတွေအာယုံကြောနဲ့ပတ်သက်တာတွေအဲ့ဒီဝေဒနာနှစ်မျိုးကိုဂရုစိုက်ပြီးဖို့လိုအပ်ပါတယ်။ငယ်ရွယ်သူကြာသပိတ်သားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကလာကိုယ့်ချစ်သူရဲ့ကိုယ့်အပေါ်ကိုတစ္ဆာမဲ့တဲ့အပြုမူတွေနောက်ွယ်မှာရှုပ်ထွေးတဲ့ကိစ္စမျိုးတွေတန်တရားဖြစ်စရာတွေအဲ့ဒါမျိုးတွေပေါ်ပေါက်တတ်ပါတယ်။ဒီကလာထဲမှာအဲ့ဒီအတွက်စိတ်တော့ကရောက်ရဖို့ရှိပါတယ်။အိမ်အောင်တဲ့ကြာသပိတ်သားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကလာထဲမှာအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စမျိုးမဟုတ်ဘဲနဲ့ငွေကြေးပိုင်းဆိုင်ရာကိစ္စမျိုးတွေကြောင့်ရှုပ်ထွေးစရာကိစ္စလေးတွေပေါ်ပေါက်ဖို့ရှိပါတယ်ဖြေရှင်းစရာလေးတွေပေါ်ပေါက်ဖို့ရှိပါတယ်အဓိကငွေကြေးပိုင်းဆိုင်ရာကိုယ့်ရဲ့အိမ်အောင်ဘက်ရဲ့နောက်ွယ်မှာငွေကြေးအရှုပ်ရှင်းကိစ္စကိုယ်ပါတိလိုက်ရတာမျိုးအဲ့ဒီလိုတိလိုက်တဲ့အတွက်စိတ်ရှုပ်ရတယ်စိတ်ညစ်ရတယ်အဲ့ဒီကိစ္စတွေကိုလိုက်ပြီးတော့ဖြေရှင်းပေးရတယ်တွေးပေးရတယ်အဲ့ဒါမျိုးလေးတွေပေါ်ပေါက်ဖို့ရှိပါတယ်
ထီထိုးမယ်ဆိုရင်တော့ကြာသာပေးသားမိတွေနဲ့တုံညာနဲ့ငါးကိုပေါအောင်ထိုးပေးပါရေဒီယာအနေနဲ့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူရင်းစန္ဒတွေကိုဒေးဒေးနဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံကြိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသာပေးသားမိတွေအတွက်ဖြစ်ပါတယ်နော်ခေါ်ကြပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်တောက်ကြသားသမီးတွေနေဒီလိုရတာကာလာမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကဖူးရဖို့ကျုံလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဖူးရဖို့ကျုံလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေနေဒီလိုရတာကာလာထဲမှာကို့အနေနဲ့ကို့လုတ်ကင်ဆောင်ရွက်နေရဲ့အရာတွေကငွေကြေးပိုင်းနေမပတ်သက်လဲလာပတ်သက်တက်တယ်ပြီးတော့အဲ့ဒီငွေကြေးပိုင်းဆိုင်ရာတွေရဲ့ညီဆုံးမှုတွေဖြည့်ရှင်းစရာတွေပေါ်ပေါက်တက်တယ်ဒီလိုရတာကာလာမှာတောက်ကြသားသမီးတွေနေအလုပ်တစ်ခုကိုကိုကပုံဖော်လုတ်ကင်နေတယ်အဲ့ဒီအလုပ်အတွက်ကိုရည်ရွယ်ထားတဲ့ငွေကြေးတစ်ခုရှိလိမ့်မယ်။ဒါပေမဲ့အဲ့ဒီငွေကြေးနဲ့မဆိုင်တဲ့တခြားငွေကြေးမျိုးတွေလိုက်ပါလုပ်ပိုင်းလုပ်ကင်ပေးရတာမျိုးတွေစိုက်ပေးရတာတွေအဲ့ဒါမျိုးတွေဖြစ်နေတယ်။အဲ့တော့လက်ရှိကိုရဲ့အလုပ်ထဲကငွေကြေးတွေလျော့ပါသွားတဲ့အခြေအနေမျိုးတွေနဲ့ရှင်ဆိုင်ရတတ်တယ်။ဒီလိုပဲတာကာလာထဲမှာအဓိကကတောက်ကြသားသမီးတွေအနေနဲ့အစိုးရပြောတဲ့အလုပ်ရမှာမဟုတ်ဘူး။ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လျော့ပါတတ်တယ်၊ဖြည့်ရှင်းရတတ်တယ်၊လိုက်ပြီးတော့ရှင်းရတတ်တယ်။အဲ့လိုမျိုးတွေဖြစ်ဖို့ရှိပါတယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအနေနဲ့ဒီလိုပဲကလာတဲ့မှာလုပ်ငန်းဝင်နဲ့ပတ်သက်တဲ့စီးရင်စရာကိစ္စလေးတွေကိုသတိပြုဖို့လိုအပ်ပါတယ်အဲ့စီးရင်စရာကိစ္စလွဲချော်မှုတွေကြောင့်ရှေ့ပိုင်းမှာပြောခဲ့တဲ့ငွေကြေးစိုက်လျှော်ရတာမျိုးတွေအထိဖြစ်တတ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့တောက်ကြသားသမီးတွေအနေနဲ့ဒီလိုပဲကလာတဲ့မှာလုပ်ငန်းဝင်ထဲမှာပုံမှန်အတိုင်းလေးပဲအရင်ကကိုယ်လဲပတ်ထားတဲ့ပုံမှန်အတိုင်းလေးကိုပဲပုံဖော်ပေးအခြားအစ်စ်တွေမလုပ်နဲ့အဲ့ဒီလိုအရင်ကလဲပတ်ထားတဲ့အတိုင်းလေးကိုပဲနည်းနည်းလေးအားထည့်လိုက်ရုံနဲ့ဒီလိုပဲကလာတဲ့မှာလုပ်ငန်းပိုင်းဆိုင်ရာတွေအဆင်ပြေဖို့ရှိပါတယ်ပြီးတော့တောက်ကြသားမီငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီလိုပဲတာကာလာတွေမှာငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကင်ခြင်းတွေမှာအရှုပ်ထွေးလေးတွေပေါ်ပေါက်တတ်တယ်အရှုပ်ထွေးဆိုတာကပြဿနာဖြစ်စေမဲ့အရာကိုကငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးစွန်စားလုတ်ကင်နေတယ်အဲ့ဒီလုတ်ကင်တဲ့အရာကိုလုံးဝကိုပါဝင်နိုင်တဲ့အရာဟိုပါဝင်ပြီးတော့အဲ့ဒီကိစ္စကိုပိတ်ဆို့တာမျိုးတွေဟန်တားတာမျိုးတွေလုတ်ဆောင်နိုင်တဲ့အနေအထားမျိုးတွေရဲ့ပါဝင်မှုကြောင့်ပြဿနာပေါ်ပေါက်တတ်တယ်လို့ပြောတာဥပမာထားပါတော့နော်ကိုရဲ့မိဘကိုကအဲ့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကင်နေတဲ့အရာတစ်ခုကိုလုတ်ထားတယ်။အဲ့ဒါကိုမိဘအနေနဲ့သူကဝင်ရောက်ပြီးတော့ဒီဟာကိုဆွတ်ဖက်နိုင်ခွင့်ရှိတယ်။သူ့ရဲ့ဝင်ရောက်ဆွတ်ဖက်မှုကြောင့်ကို့အနေနဲ့လုံးဝကိုအဲ့ဒီလုပ်ငန်းရက်လိုက်ရတာမျိုးတွေလုံးဝကိုအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီမှာရှင်းနေရတာတွေမျိုးတွေနဲ့အချိန်နှောင့်နှေးကြံ့ကြတာတွေဒါမျိုးတွေနဲ့ရှင်းဆိုင်ရတတ်တယ်လို့ပြောတာ။ဖြစ်နိုင်မယ်ဆိုတော့ဒီဘက်တာကာလာတွေမှာတောက်ကြသားသမီးတွေအနေနဲ့ငွေကြေးပိုင်းဆိုင်ရာစွန်စားလုတ်ကင်ခြင်းတွေမှာကို့နဲ့အားထည့်တာမျိုးတွေလုံးဝမလုပ်သင့်တဲ့ကာလာဖြစ်ပါတယ်။ပြီးတော့တောက်ကြသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့ဒီလိုပဲတာကာလာထဲမှာမိတ်ဆွေအပေါင်းအသင်းတွေကြောင့်ပြတ်တက်တယ်ပြီးတော့ကို့အနေနဲ့နိုင်ငံရေးချားမှာသွားပြီးတော့ပညာရှာမိမဲ့သူမျိုးတွေဆိုရင်တော့ဒီလိုပဲတာကာလာထဲမှာမိတ်ဆွေအပေါင်းအသင်းမပါဘဲနဲ့ကို့တယောက်တည်းနဲ့ကြိုးစားအဲ့ဒါဆိုရင်အဆင်ပြေအောင်မြင်ဖို့ရှိပါတယ်နိုင်ငံခြားသွားဖို့ကြံရထားတဲ့သူတွေအနေနဲ့ကတော့ဒီလိုပဲတာကာလာထဲမှာနိုင်ငံခြားအတွက်ငွေကြေးအကျွေးတင်တာမျိုးတွေဖြစ်တတ်တယ်ငွေကြေးပိုင်းဆိုင်ရာခက်ခဲတာမျိုးတွေကြောင့်အကျွေးတင်တာမျိုးတွေဖြစ်တတ်တယ်ကျန်တဲ့ကိစ္စတွေတော့အခက်ခဲမရှိပါဘူးအဲ့ငွေကြေးနဲ့ပတ်သက်တဲ့ခက်ခဲတော့ကလေးတွေအနေငယ်ပဲရှိပါတယ်။ကျမိုင်းနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့ဒီလိုပဲတာကာလာထဲမှာသွေးပောင်ကြတဲ့ဝေဒနာလေးတွေကြိုးစားပြီးလိုအပ်ပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီလိုပဲတာကာလာထဲမှာကိုယ့်ချစ်သူရဲ့ကိုယ့်အပေါ်ကိုအနိုင်ကျင့်ခြင်းမျိုးတွေဖိအားပေးခြင်းမျိုးတွေနဲ့ရှင်ဆိုင်ရဖို့ရှိပါတယ်။ဒီလိုပဲတာကာလာထဲမှာစိတ်ပျော်ရှင်ရမယ့်ကာလာမျိုးတော့မဟုတ်ပါဘူး။အိမ်တော်တဲ့တောက်ကြသားသမီးတွေအနေနဲ့ကိုယ့်အိမ်တော်ဘက်နဲ့ကိုယ်နဲ့ကြားမှာတယောက်နဲ့တယောက်နားလည်မှုရှိရှိနဲ့ဖက်တမ်းဖို့လိုအပ်ပါတယ်။မဟုတ်ဘူးဆိုရင်တော့ဒီလိုပဲတာကာလာထဲမှာအိမ်တော်ရေးမှာတယောက်နဲ့တယောက်ကြောက်ကစားလေးတွေစကားများဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့တုံညာနဲ့ကိုကိုပေါအောင်ထိုးပေးပါရေဒီယာအနေနဲ့ကတော့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုရင်းစန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေနဲ့ဒီဘက်တာကာလာတွေမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကဒီဘက်လိုခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဒီဘက်လိုခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ကိုလုတ်ချင်တဲ့အရာတွေကိုရည်ရွယ်ထားတဲ့အရာတွေကိုရည်မှန်းထားတဲ့ပန်းတိုင်းတွေပြေဝအောင်မြင်ဖို့ပြောတာအဓိကပြေဝအောင်မြင်ဖို့အတွက်တခုရှိတာကကိုကအရှုပ်ထဲမှာနေလို့မရဘူးဆိုတဲ့အနေအထားမျိုးကိုပြောတာကိုကအရှုပ်ထဲမှာသွားနေလိုက်မယ်ဆိုရင်ကိုရဲ့ရည်ရွယ်ချက်တွေပြေဝမဲ့အရာတွေလွတ်လျှောက်သွားတတ်တယ်အဲ့တော့ဒီဘက်တာကာလာထဲမှာစနေသားသမီးတွေနဲ့ကံကောင်းလားကံဆိုးလားဆိုရင်ကိုရဲ့လုံရတဲ့အဓိကဆိုင်တယ်ကိုအနေနဲ့ဥတည်နေတာကတော့ကံကောင်းခြင်းဥတည်တယ်ဒါပေမဲ့ကိုကိုယ်တိုင်ရဲ့ရွေးချယ်မှုတွေကကန်ဆိုးခြင်းဘက်ကိုရွေးချယ်လိုက်တာမျိုးဖြစ်တယ်။အဲ့တော့ဒီတစ်ပတ်တာကာလာမှာတောက်စနေသားသမီးတွေအနေနဲ့ကံကောင်းဖို့ရှိတယ်။ဒါပေမဲ့မိမိရဲ့ရွေးချယ်မှုကြောင့်အငံ့ပတ်တွေကိုကျောက်သွားတတ်တယ်။အဲ့ဒါလေးကိုတော့သတိပြုဖို့လိုအပ်ပါတယ်။ပြီးတော့စနေသားသမီးဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလာမှာလုပ်ငန်းဝင်ထဲမှာစင်းစရာလေးတွေမှာယွန်းတာမျိုးတွေဖြစ်တတ်တယ်။ပြီးတော့ကိုနဲ့တွဲနေတဲ့မိတ်ဆွေအပေါင်းအသင်းနဲ့စကားကြောက်ကစားတွေဖြစ်တတ်ဖို့ရှိပါတယ်။
ကိုယ်ပိုင်လုပ်ငန်းလုပ်ကံနေတဲ့သူမျိုးတွေအနေနဲ့ကဒီဘက်တာကာလာထဲမှာကိုကအရင်တည်းကစိတ်ကူးထားတဲ့အရာတွေကြံစီထားတဲ့အရာမျိုးတွေရှိတယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့နော်အဲ့လိုမျိုးတွေရှိတယ်ဆိုရင်ဒီဘက်တာကာလာထဲမှာကျင်းတွေကမှမြေကြီးလက်ခတ်မလွယ်အောင်မြင်မယ်အဆင်ပြေမယ်အရင်တည်းကကြံရတာတွေမရှိဘူးအခုမှထားလို့မယ်ဆိုရင်နော်ပြောရတော့အောင်မြင်မှုမရနိုင်ဘူးပြီးတော့စနေသားသမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူမျိုးတွေအနေနဲ့ဒီဘက်တာကာလမှာ90ရာခိုင်နှုန်းတော့ဒီစွန်စားလောက်ကန်တက်တယ်90ရာခိုင်နှုန်းတော့ဒီအကောင့်ဖြစ်နေတဲ့ကာလဖြစ်ပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီဘက်တာကာလကပညာရေးကိစ္စကောအင်တာဗျူးကိစ္စကောနှစ်မျိုးလုံးကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတဲ့အတွက်မိမိဘက်ကပဲစူးစမ်းအားထုတ်ဖို့လိုအပ်ပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေအနေနဲ့ဒီဘက်တာကာလဟာအဆင်ပြေချွတ်ချွတ်မှုနဲ့သွားဖို့ရှိတဲ့ကာလဖြစ်ပါတယ်အခုမှစတင်မဲ့သူတို့ရဲ့အနေနဲ့ကတော့အနေငယ်နှောင့်နေဖို့ရှိပါသေးတယ်အရင်ကလောက်ကန်ခဲ့တဲ့အဖြေတစ်ခုကိုစောင့်နေရဆိုရင်တော့ဒီဘက်ကကာလမှာအဖြေကောင်းနေရမယ်သွားဖို့ရှိတယ်ကျမိုင်းနဲ့ပတ်သက်တော့စနေသားသမီးတွေအနေနဲ့အဆုံနဲ့ပတ်သက်တဲ့ဝန်ဆောင်လေးကိုယူဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီဘက်ကကာလဟာဖြစ်သူအစ်စ်တွေတွေ့တတ်တယ်ပြီးတော့ကိုယ့်ရဲ့အခြေရင်းမှာတွေးစရာတွေဆုံးဖြတ်စရာတွေအဲ့ဒီလိုမျိုးတွေးဟဖြစ်စရာကိစ္စလေးတွေပေါ်ပေါက်ဖို့ရှိပါတယ်ကောင်းလားဆိုတော့ဆိုရင်အဆိုးဘက်ကိုဦးတည်နေပါတယ်အိမ်အောင်တဲ့စနေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာအိမ်အောင်ရင်းနဲ့ပတ်သက်ရင်ပြောပါတော့တဲ့ကိစ္စမျိုးမဟုတ်တဲ့ဆုံးဖြတ်ချက်အသေးလေးတွေချားဖို့ရှိပါတယ်အဲ့ဒီဆုံးဖြတ်ချက်အသေးလေးတွေကတော့မိမိအတွက်နည်းနည်းခက်ခဲတဲ့ကိစ္စမျိုးလေးတွေဖြစ်နေတတ်ပါတယ်ထီထိုးမယ်ဆိုတော့စနေသားသမီးတွေနဲ့9နဲ့6ကိုပေါအောင်ထိုးပေးပါရေရရအနေနဲ့လမ်းပေါ်မှာတောင်းရနေတဲ့သူတို့ကိုအာလူကျော်ကျွေးမိဒါနာပြုပြီးတော့ကိုယ့်ရဲ့လိုရင်းဆန္ဒတွေကိုဒီနေ့နဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရတာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်နော်ရှယ်ရီမင်္ဂလာပါဗျာစုလိုက်မင်္ဂလာပါမေတင့်မင်္ဂလာပါဗျာတတ်တတ်ချိုမင်္ဂလာပါမိဘအရေးမင်္ဂလာပါဗျာနော်တီရာလေးမင်္ဂလာပါမတ်မြိုင်မင်္ဂလာပါစီဘွားရေးတည်ကြင်ပါတယ်တဲ့တနင်္ဂနွေသားသမီးတွေရဲ့ပုံမှန်ဟောကြားပေးတဲ့အဟောကတော့ဟောပြီးသွားပြီဗျာနော်မိမိအနေနဲ့တီးတဲ့မေးခွန်းတွေမေးနေတာလို့ဖြစ်နေတာလို့ဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်0936343ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ပြီးတော့မေးမြန်းဆုံးသမ်းနိုင်ကြပါတယ်။ဒါကကျန်တဲ့မိတ်ဆွေတွေရောနော်။တနေ့စာဟောစာမေးချင်တာတွေကိုယ့်ရဲ့တီးတန့်မေးခွန်းတွေမေးချင်တာမျိုးတွေအစီအရေတွေပြုလုပ်ချင်တာတွေအတွက်ကျွန်တော်ရဲ့ဖုန်းနံပါတ်0926343343ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်မေးမြန်းဆုံးသမ်းနိုင်ကြပါတယ်။ဟောကန်လာမဲ့မိတ်ဆွေတွေအနေနဲ့ကတော့ဘေးရင်အောင်မေးရေရချမ်းမော်ဘီမြို့မှာဟောကန်ဖွင့်နေထားပါတယ်။ဟောကန်လာမဲ့ကျွန်တော်ဖုန်းကြိုးဆက်ပြီးတော့လာပြီးတော့ပြောပြပါတော့။တင်းတင်းခိုင်မင်္ဂလာပါဗျာ။အဆောင်လူပြည့်ကျင်ပါတယ်တဲ့။အစိုးရပြောတဲ့ဖုန်းနံပါတ်ရဲ့ဘိုက်ဘာမှာလာလို့ဆက်သွယ်မေးမြန်းဆုံးသမ်းပြပါတော့။အခုဒီတစ်ပတ်အတွက်ခဏရသားမိတွေအတွက်အာဂျနာတဲတော်ဟောဆန်းဟောကြားခြင်းအစီအစဉ်ကဒီနေရာမှာပြီးစီးသွားပြီ။အားလုံးတော့ကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်မှန်ပြီးတော့ညံ့တဲ့ဆိုတဲ့ဟောကြားချက်တွေအားလုံးလွှဲချော်ပါစေလို့တောင်းစုပြုရင်းနဲ့ဒီနေ့အတွက်ဒီနေရာကနေကျွန်တော်ရဲ့မိတ်ဆွေတွေအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါတယ်။နှုတ်ဆက်လိုက်ပါတယ်။အားလုံးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းတို့နဲ့ပြည့်စုံ၍ငွေကြေးလက်လာပါများအထူးပေါ်များကံကောင်းကြပါစေလို့တောင်းဆုပြုပေးလိုက်ပါတယ်ဗျာ။အဲဝါနေဒီယမရောဒါမီဇာမနောညာဒါမီဇာဝဇာနီဒါယမရောဒါမီယာရာဘုကနိဇလမာနာဘူရဇရာဘူဇီနာဘူဇေယောမနောညာဒါမီယာရာဘုကနိဇလမာနာငေဇီဂါရီဘူဇရာဘူဇီနာဘူဇေယောငေဇီဂါရီနာဘူဇရာဘူဇီနာဘူဇေယောပြဇာတော်ပြစီရောဒီပြဇာတော်စိတ်သာစီကြတယ်မာပူရဇာတော်ဤမဇာတော်ဇာဝိဇာတော်ပြစီနာပြစီရောသာဒီဝနာပြစီရောဒီပူရိမာပူရိမာကုဒလနာမာပစီမနပစီမနကုဒလနာမာလေအာဒီဝနာပြစီနာပြစီရောပူရိမာပူရိမာကုဒလနာမာပစီမနပစီမနအာကုဒလနာမာလေအာဒီဝနာပြစီနာပြစီရောပူရိမာပူရိမာဂရိယဗျာရဏမဝစီမနပစီမနဂရိယဗျာရဏမာနာဒီဝနပစီနပစီယောကမပစီယောဒီကုဒလကုဒလကမဝိဘာဂနခန္ဓာနကရသရူပနာကမပစီနပစီယောစိရနာသမောဒဂနမာနာသောဒရိသရူပနာကမပစီနပစီယောဝိဘာဂပစီယောဒီဝိဘာဂသရောကနာရူပိနောညမညောဝိဘာဂပစီနပစီယောအာရပစီယောဒီကဗိကယောအာရောဤမတကာသာအာရပစီနပစီယောအာရူပိနောအာရသမောဂနမာနသမောဂနဇရပနောအာရပစီနပစီယောအိန္ဒိယပစီယောဒီသကုံဤသကုံညာဓာရူယာမုဂနိသရမာနအိန္ဒိယပစီနပစီယောအောရိယသောဝိညာဓာရူယာမုဂနိသရမာနအိန္ဒိယပစီနပစီယော
Yang wanita mana dari sah, mana wanita dari sah, wanita ni.